လူနန်းတဲ့တဲ့တော်သူဖြစ်တဲ့ကောင်ကျော်နိုင်ခေါ်ကိုပါဤတေဆုံးခဲ့မှုမှာမှုမှန်ပေါ်ပါဖို့အတွက်မန်လေးမြို့မှာဆန္ဒဖော်ထုတ်ခဲ့ရမှာပါဝင်သူတွေကိုငင်းကြံစွာစုဝေးခွင့်နဲ့ငင်းကြံစွာစီတန်းလှည့်လည်ခွင့်ဆရာဥပဒေပေါ်မှာဆက်ရှင်နဲ့အောင်မီသာဇံမြို့နယ်မှာ၅ရက်စကမှာမှုဖွင့်ထားတယ်လို့သိရပါတယ်။ ရဲတပ်ဖွဲ့မှတန်းတွေအရဆန္ဒဖော်ထုတ်ရမှာပါဝင်သူဦးသိန်းအောင်မြင့်အပါဝင်၂၀ဦးကိုပါသောတရ၃၁မြေဆောင်၂၀၁၄ငြိမ်းစုစီပုံမှဆက်ရှင်နဲ့အမှုဖွင့်ထားပါတယ်။အောင်မီသာဇံမြို့နယ်အမှတ်၅ရဲစခန်းကတာဝန်ရှိသူတို့ကဆန္ဒဖော်ထုတ်ရမှာပါဝင်တဲ့ဦးသိန်းအောင်မြင့်အပါဝင်၂၀ဦးကိုငြိမ်းစုစီပုံမှဆက်ရှင်နဲ့အမှုဖွင့်ထားပြီးအမှုဖွင့်အရေးယူနိုင်ဖို့အတွက်လည်းပါဝင်တဲ
အမှုဖွင့်မှုအပေါ်အတည်ပြုချက်ရယူဖို့အတွက်ကျောက်သရမြို့မှာရေစကန်ကိုအောက်တိုဘာလ 22ရက်နေ့မွန်းလွဲပိုင်းမှာသွားရောက်စုံစမ်းခဲ့ပေမယ့်တာဝန်ကြားရဲ့တပ်ဖွဲ့ဝင်ချုပ်ကအဲဒီကိစ္စမှာစကမ်းမှုသာသိရှိမှာဖြစ်ပြီးလက်ရှိမှာတော့စကမ်းမှုတင်နန်းသွားနေတဲ့အတွက်အတိမပြုနိုင်သေးဘူးလို့ပြန်လည်ပြောကြားခဲ့ပါတယ်။